ပြေးလေးတစ်ဝက်ပါတယ်နော်ရေလေးတစ်ဝက်ပါတယ်နော်နာစားတဲ့ရှင်းတဲ့ကြောက်တာလေးနည်းနည်းလေးချဲတဲ့ပါတယ်ကြောက်တာနည်းနည်းလေးချတယ်ပေါ့နော်ကျွန်တော်အကောင်စင်တာအစစ်ကကြည့်ရတော့ဘူးပြန်ပါအာဒါတို့ဆိုကားတာမဟုတ်လေလူလေးအကောင်နေရအဲ့ဒီလိုမျိုးနာမည်တွေဖွင့်ပြီးတော့လောက်တာကိုပြောတာပါအဲမနုကိုမနောကြီးဆိုလေကျွန်တော်အိုက်တော့ပါဗျာနော်ကျွန်တော်ရဲ့ပါစံဖျားမချတဲ့ကိုမနောပါဗျာနော
နော်လူပညာတချင်းလေးတွေနားထောင်ရတာကျွန်တော်တို့စိတ်နှလုံးအေးချမ်းပြီးမှပင်ပန်းမှုနွမ်းနယ်မှုတွေကိုရော့ချစေရလေနော်ကဲဒါလေးက50အောက်ကိုကြိုက်တယ်ဗျ50အောက်မရတာလားဘလာမစီးမလဲပေးစေးချီလို့လား50အောက်ကောင်းကောင်းပေးမယ်မရဘူးလားလူတွေအကောင်ကဝေလေသွားရဲ့အကောင်ကဟန်ထုံးနေဝေရတော့ဟန်ထုံးနေနော်50ရောက်ကြိုက်တယ်ဗျာ50ရောက်မရတော့မကြိုက်ဘူးတော့ဝေဒီမှာနော်နည်းနည်းလေးသူကတွေ့လာအောင်ကျွန်တော်ပြပေးမယ်အဲအဆန်လေးတွေပေါ့နော်ကြောက်တာကျေးပြီးမှအဆန်လေးတွေထောက်တယ်ဆက်နေစမ်းနေတယ်လားတရားကိုဘာလေးဘလားလဲ500ဟိုးမာလေးဒီနေ့ပြောကျောက်သားကနည်းနည်းထွေးတယ်နော်ဝေနော်ကျဲတယ်ထွေးတယ်နေရာတော့မှာကျောက်ကြိုက်တယ်ရောင်းရောင်းပြီအမျိုးပြန်လွှတ်ခြင်းဖြစ်ပါဘင်္ဂလာပါနော်ကိုရေနော်ကျွန်တော်တဲကြောင်းလေးနည်းနည်းနားနေတဲ့အတွက်ကြောင့်အရင်စကားတွေအရင်လိုကြီးပြောနိုင်မှာမဟုတ်ပါဘူးဗျာနားခံပြီးတော့အတန်လေးလဲနားခံတိခံပြီးတော့နားထောင်ပေးပါနော်တရားအောင်ကြိုက်တယ်တရားအောင်ကိုပန်းကြီးထလိုက်မလားမင်္ဂလာပါကိုကြီးအားလုံးတော့မိတ်ဆွေညီကိုကြီးတိုင်းကြသွားတာပါဘောဖလာနိုအပီဘော်ဒီပါမင်္ဂလာပါကိုကြီးမင်္ဂလာပါဗျကိုဝင်းနဲ့တော့မင်္ဂလာပါနော်ชวนเล่าเลยป่ะเนาะทิ้งเนี่ยออกชวนเล่าดิไอ้บ้านกระเด้งด้วยเนี่ยเว้ยจอกเล่ไอ้ไฉ่เจ๊ซะล่ะเนาะเนี่ยออกไม่เอาเปียตลอดจี้อ่ะ15กระเล็ดจองนี่นี่ปลามาเก็บมาต้องอ่ะล่ะป่ะเนาะเนี่ยออกเนี่ยต้องอย่าเว้ยด้วยเนาะเราတို့อ่ะเปลี่ยนไปยังมาบาซีไม่ไปอูเนาะชวนเล่าเลยดับรู้อ่ะแหละอะล่ะเนี่ยมาอ่ะล่ะซีมานี่นี่เปียวกูเนี่ยนี่นี่เราอย่ามาล่ะ200ห้อง200ห้องใจดิ6ก็ไม้ดิกูอ่ะเนาะ6ลิตรดิ250ปีจ้ะโอเคป่ะดิโลမျိုးပြောတော့ตนกูเล่นปีตัดไปลูกใหญ่อะเนี่ยเนาะเปียกๆไปเลยอ่ะโอเคๆใส่จ้ะอ้ามานาเนี่ยกู200นี่ๆใจดาโอเคย่ายาวไปมาเนาะกูตรงนี้ไปแล้วสุกอ่ะเอาเต็มแมงกองแมงนี้ดิฉันเอาไลท์เทียไปเตะดิอ่ะกูเล็กชิดอกกูอ่ะน้าเลยป่ะဒီနိုင်ငံဟိုစီးပွားကြက်တဲမှုတွေရောအကုန်လုံးပါလာပါတော့စီးပွားရေးလုပ်ငန်းအဆင်ပြေမပြုမှုတွေရောဆိုတော့တောင်ပိုင်းဒိမ်းပိုင်းလေးတွေကျွန်တော်ရောင်းကောင်းတယ်ဒါပေမဲ့ဝယ်မရတာခက်တာကိုရဒီရာပိုင်းထောင်ပိုင်းနေဆယ်ကြီးပိုင်းရောက်ဆိုရင်တိတ်မွေးဝယ်နိုင်ဖို့မလွယ်တော့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ကိုယ့်အမြင်နဲ့ကိုယ်ဈေးတန်းတစ်ခုနဲ့လှုပ်ချက်နေပဲကျွန်တော်တို့ကပြန်လုပ်တာပါနော်စိတ်ချပါခွနော်ကိုတို့ကတော့ပညာရမယ်ပုံထုတ်ရမယ်ဈေးတန်းလေးတွေကိုတိရတာပါနော်ကျွန်တော်ဗမာလူမျိုးပါကိုကျွန်တော်ဗမာလူမျိုးပါအနေအနီးနီးလောက်ကြိုက်တာကိုယ်ကတော့150ထွက်ထားရတယ်နော်ကြောက်လေးဟိုဝိုင်းဝိုင်းလုံးလုံးမမဆော့ဆော့လေးတွေနော်ပယ်လေးလေးလှတယ်ကိုယ်ကညီညီလေးတွေပေါ့နော်150ယောက်ကိုမစည်းဘူးဆိုတဲ့တဘောပေါ့7တက်မှ3မယ်နော်လုံးဝဝိုင်းလေးကိုမှညီရတော့ပယ်ရ4တက်မှ9ပါကိုဒီရွယ်လေးတွေပဲကိုနော်ခမန်းကြီးလေးအလက်စုတ်ကလေးရရနော်ဒီအားလေးကတပွင့်တပွင့်လက်စုတ်လေးတွေရชื่ออ่ะนี่ๆเปล่า200เอายามล่ะ200 200บาทก็เลยเอามายามชอบล่ะเลยวะเนาะตาเนี่ยยีนเนี่ยเลยจี้อ่ะเลยโอเคนี่ไอ้จี้อ่ะเลยเนาะมันเนี่ยเลยจี้อ่ะเลย200มะนี้ลูกกูเว้ยมากูบลาซี้ขึ้นแล้วงากูลบอ่ะ
啊，明天你安吉啊，你叫你那穿嘞，穿玻璃嘞，叫个哪里回呢？十个来把啥来了？去没呢？水里来呀，来水来呀，没呢？老板，阿拉老孙谁嘛嘞？阿哥，你阿拉孙妹妹嘛 ？OK OK， 接着。呀呀，我这边没嘛，看到你就闹的嘛，你不，你穿个哪里的哦？谁的太了？要没妹妹，哎，照顾你的不？就那都哪一家呢？照地下班套班的时候，就那都阿文票机也没有弄没，阿文票机比嘛这边也没有弄没，但是阿文票我们看我们说的这边没压的，哦，偏嘛哪一排把完了算了，哎，阿弟你明白了？就那都啊，你怎么嘞？变白了没有了？就那都弄嘛不呢？哎，这，哎，那句话你就那都啊，这个话我票机比票机看的算了，拿爸妈把视频刚刚这边没不？那阿弟说嘛，差不多阿弟嘞。好，我还没来，不老嘞。上海的，有没有？上海的，有没有上海的？你不老是吗？嘞，有没有？那不老在的。上海的，那上海的。搬来搬往的，滚了，搬嘛搬不回来嘛。有没有不老嘞？李呀。李呀，我带你还得回来。透过透查嘛，喏。喂嘛。喂嘛。哎呀，那地方谁给来叫外边？你姐谁给来叫没？你呀，谁给来叫老师们不呢？啊，就那说啊，我规模要的照顾就那说，你米里面那单呀了不呢？哎，五六岁了就那说，给来钱的单米里也外边呢。生俺的他妈超市的，对呀，来俺那里就那单里外呢。十里的他妈吃吧，独立的哪里会呢？独立的都有没有呢？这是他他妈里外边，关里那点关里外边。他俩十七的他妈敲吧，喂，那那伢那里多没呢？十里的他妈空吧边。十里的他妈东吧，喂，那土的西吧。几位贵客那里边那给力嘞，阿拉阿拉，我新来里的多没的呢？你要要么来的，我都给用。你要。你要这里那贵了你要刚刚比没这贵的贵了你要他那么是比吗嘞那贵了这那贵了这贵了没有你要比吗那贵是哎呀不下来多吗不哎呀你多吗我可以看到你吧那他里面要有那贵比吗这那贵那你的结构你学历不这有比不没好的对吧妈妈一路吧到了没屁事屁事不也想事也困难还来没事打来没事打没打也没事呢两边还来上摇没给俺们两边叫打来了两边叫打来了两边话对他吧当官的对他的不这边都往那谁来的这边都往那谁来的你要再到都往那谁来的都不爱读给你们了吧我要回来你记得去了呢全力不到那边全力来好了不吵你力不到了你力不能要吗你要要吗哥哥别你要不要吗你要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 不要为他路不要做他的全力来的我要不上面就你要的全力的那我要就是叫他上过的那大量面的话你可以拿满的那里包啊大量面的那个顾客干了的我都干了的钱的我都
တာရန်ကောင်းလို့ကာလာရှူဝါရုံတော့လို့620နဲ့4ရောက်မင်္ဂလာပါကိုမရဘူးပေါ့ရှမ်ဘောလီလာပေါ့ကအညီလေးပဲဘယ်လောက်လဲ500ပြောတယ်နီနီပြောနီနီပြောနီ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 300ဆိုစီးပါဝေးရောโอเค300အောင်မရဘူးမရှင်းအောင်ကြွားလိုက်တွေ့နော်ကျွန်တော်တက်ထားတာဒီအရေးတုံးမွေးနဲ့50ယောက်ကိုကောင်းကောင်းဝယ်ရမှာဒီအရေးတုံးမွေးပဲကြီးရနော်ဒီမှာဘွားရေဒီနှစ်ပွဲ့ဘွားရင်းကညီဖြောက်ပါမှာပဲဘွားလေနော်ကိုလဲမင်း55နေပြီးတော့တက်ပြီးတာ80လောက်သွားတာဆိုကျောင်းလေးမေးပြီးအဲ့အဲ့အမကကျောင်းလေးကောင်လေးကအဆန်လေးပါတယ်ဒီအဆန်ကကိစ္စမရှိဘူးကွယ်နော်အဆန်ကျောက်ကပဲကြီးတော့ဒီအဆန်ကတိတ်ပြီးတော့ကိစ္စမရှိဘူးဒီအဆန်ကိုကျွန်တော်ရေးနှန်းစိမ့်မယ်စီစိမ့်မယ်ဘွားနည်းနည်းလေးအဆန်ရော့အောင်ပါနော်ဒီမှာလဲပါတယ်ဘွားနော်အရေးရတော့လေကျောက်ကကာလာလာတုံးလုံးညီသွားရင်တော့ဒီတဝင်းတဝင်းဝင်နေကျွန်တော်900အောက်ကောင်းကောင်းရာကြောက်ဖြစ်ပါတယ်နော်ကာလာလာတယ်ကွဒါအပြင်မှာမြင်ရမ်းနဲ့မြင်နိုင်ရမ်းပဲအရေးပဲဖုန်းထဲကဖုန်းထဲကကျွန်တော်တို့ကကာလာဟိုတက်မတော်ဘူးကြကျွန်တော်တို့ကဖုန်းကအိုင်ဖုန်းတုံးထားတဲ့အတွက်ကြောင့်တဘာဝရိုးရှင်းတဲ့ကင်မရာအပြင်မှာမြင်ရတဲ့ကာလာမျိုးကိုလို့မြင်ရတယ်ကွနော်ဝိုင်းရှင်နေကောင်းလားကွဝိုင်းကအရှင်နေကောင်းတယ်လူမရှိတာခတ်တာရှင်နေကောင်းတယ်ဘာမှဖြစ်ဘူးကွနော်ရှင်ရကောင်းပါလေလူကမရှိတာကွယ်လူမရှိတာအဲကောင်းတဲ့ဘက်ကကြည့်ရင်တော့ဟိုစူးစားတဲ့ပွဲစားတွေစူးစားပြီးတော့ဟိုလုံးမဲ့လိုက်သမားတွေလာတာပေါ့ကွာမကောင်းတဲ့ဘက်ကကြည့်ရင်တော့ငတ်လွတ်လာကြတာပေါ့ကွာနော်ဒါတော့ရှင်ရတွေအဲ့ဒီလိုပြန်ပြီးတော့နှုတ်နှစ်ဖက်မြင်ရမှာပဲနော်ကျွန်တော်တို့ငတ်လွတ်လာရတာပဲမပြောအဲ့ဒီလိုပြောရမှာပဲနော်ငတ်လွတ်ဆိုတဲ့လူပြောမလဲတနေ့လောက်တနေ့စားတော့ဘဝသမားတွေပေါ့ကွာနော်ဟာဒီလိုအဲ့ဒီလိုပြောရမှာပဲဒါဟာတပေါ့ကွာနော်ခါကြတော့ကောင်းတာရောဆိုးတာရောမြင်ပြရတယ်လေကျွန်တော်ကလူဖြစ်တတ်တဲ့ကြောင့်ဟိုဘက်ဒီဘက်မြင်ပြရတယ်အကွာတော့နည်းနည်းအာယုံရှိတယ်ခါကြီးမင်းတို့မင်းတို့ကအခုရမ်းဝင်းတော့ကွာပြန်ပေးအောင်လဲဘာမှမတတ်နိုင်ဘူးခါကြီးမင်းကတဖြည်းနဲ့80နဲ့တဖြည်းနဲ့မင်းဆွဲကောင်းဆွဲတော်တယ်နော်ဟုတ်ပါဘူးဟုတ်ကျွန်တော်နည်းနည်းလေးကြွကြောက်တာတော့ထွေးတယ်ဝါးလာလေးတာတယ်ကြောက်တာအတားတန်းတော့ဟိုကာလာတောက်တာကွယ်ကာလာရှင်သွားတာကွယ်ရှာရီလာတာပေါ့နော်သူကအဲသူ့ရဲ့ပြားရီကဟိုလောက်ရှိမယ်45လောက်ရှိမယ်အတားတန်းကတော့ရော့တယ်ကွယ်အတားတန်းကကျွန်တော်တို့ခါတန်းပေါ်ပေါ်ပဲရှိမှာကွယ်အတားတန်းအဆင့်က5ကွယ်5ကွယ်လောက်ပဲရှိမှာ5 5ကွယ်လောက်ပဲရှိမှာနော်ဟုတ်ကဲ့ကျွန်တော်ဒီနှစ်ပွင့်နဲ့ဆိုတာဒီအရေးပွင့်လေးနေ၃ပွင့်မှာထည့်တွက်ရမှာလေဒီအရေးပွင့်၃ပွင့်ရတဲ့ကောင်းကောင်းဝင်လို့ရတဲ့အနေအထားရှိတာပေါ့နော်ပြင်းနေအောင်ပြောပါဗျာလည်းမလို့လေကလေးလာလာမယ်ဒါဘလို့ ਆ လဲအကုန်မျှတော့ကြည်ပေးရမယ်ကိုရေတော့တပန်းလုံးနဲ့ကုန်တော့မှာအတက်မြူတော့ငါကြီးအတက်မရှာတော့ဒါဘလို့ ਆ လဲဘလို့ ਆ လဲ800 500 800 500ပါတယ်နေနေဘလို့ဖြစ်ပါလဲချိုက်တယ်ကလာအရေးမတူငါကြီးဒီကောင်ခွန်ဝါကတ်တယ်ခွန်ပါကတည်းခွဲရောက်လားအားရောက်မနေဦးကောင်းကွက်သွားတယ်ဗျာ6လနော်ဘယ်လောက်ခွာတယ်ဘယ်လိုလဲတထောင်ပြောကောင်းကွက်သွားတယ်နော်ဘယ်လောက်မှပြပါဘလာစီမာ200တော့ကြိုက်တယ်ဟုတ်လားအခုတက်သေးလားအခုတက်သေးပြုတ်တာအဲ့ဒီ200တော့ကြိုက်တယ်ဗျအေးချင်လား130
130ပေတွေကြီးတွေပဲဗျာနော်130တပွင့်ကို60နှစ်ပတ်တစ်စုံရဲ့လက်စွပ်ကိုချက်တဲ့တမနှစ်စတိတဲ့တမ5ချက်တဲ့တမ6တရားမိုက်တယ်ဗျာလူတန်းကောင်းတယ်အရင်လဲမိုက်130ဆက်ရှိတဒမလေးတရားနယ်လေးတိုင်းပြနေပါတော့ဝင်နော်ဆနစ်တဒမနှစ်ပြန်ယူပါလားခေါ်တဒမရှစ်တရားအနံလေးပါ30တဒမ5ကိုးတဒမ5 6တဒမ3ညပါ6ကြိုက်တယ်ဟုတ်ကဲ့2000ကက်ကက်လောက်ရပါ2000ကက်ကက်လောက်2900လောက်မရဘူးတို့တက်ပေးထားလားချပြီလားဟိုးရေလာပိုင်း1900 1800နဲ့ကျွန်တော်ရောင်းပေးလိုက်တဲ့ကြောင့်လေအကြောင်းလည်းတော့ဆင်းတယ်နော်အထက်ဒီတက်ပဲကြီးတယ်ဗျာအကြောင်းကဆွဲဒီလေးပေါ့ဟိုကတော့ထိတ်ကဒီလိုမျိုးဆွဲဒီတပွဲမှာပါပြီးတော့အောက်ကရေပွက်ပေါ့နော်โอเคโอเค2000ကက်ကက်ကြိုက်ကျေးဇူးပါအဲ့ခုနမေးနေရကွာပျောက်နေလို့ဘယ်ရောက်နေမှမသိဘူးလောလိုက်လားလောလိုက်ပါဟာတခုလေးတခုလေးလားဘာဘလောက်လဲဘယ်ရောက်အောင်ဆောင်ရအောင်ပြေနီနီဘလောက်လဲဒီပြားငါလေး50ရောက်ရပါလားမလွယ်ဘူးနော်ကိုတော်က42သိန်းနဲ့ဝယ်တာက6တားတိတက်ပို့ပြီးတော့တင်းနေတခုပါလေနှစ်ခုပေါင်းဒီလိုမျိုးအကြီးနှစ်ခု42သိန်းနဲ့ရအောင်ကိုတော်မမေ့လားမသိနော်အဲ့တော့ဘယ်လိုမလို့ရပါအောင်မလွယ်တော့ဘူးခုတည်းကဘယ်လောက်ပေးထားလဲ80ပေးထားတယ်ဟိုးမာရုံးဒီတခုထဲနဲ့အတိတ်80ပေးထားတယ်ဟိုးမာလိုက်အေးအဲ့ဒါအကြီးအကဲလည်းမိုက်တယ်ခွဲမရအောင်လားတုံးခုလားဘယ်လောက်ပြောလဲဒီနေ့တရားမလို့ဒါတော့ကြာပါခွေနင်းနေခေါ်ကြပါဒီနေ့တရား20ရောက်ရမလား20ရောက်ကောင်းကောင်းမရဘူးခွေဘယ်လောက်မှပြင်ပါလဲ55ပြင်ရတယ်55ပြီးတယ်55အောင်မရဘူးပေါ့နှစ်ဆယ်လောက်စီးမလားဘယ်လောက်စီးမလဲ50လောက်မှမရဘူး50လောက်မှနော်25 25ရအောင်30တော့လည်းမရအောင်โอเคဘာဘာဝါလိုက်ပါဝါလိုက်တလေးက45လေးမရတာတလေးကဘလောက်မှဖြစ်မှာလဲခွေတပည့်ရပါမစီးအောင်မလားအာဈေးကုန်ပေးလိုက်မယ်လေကြိုက်တော့လေစီးပါမကြိုက်လေဖြုတ်သွားလိုက်50စီးမလား50စီးမယ်ဒီမှာ50ပြန်စီးမယ်ခင်ဗျာကျွန်တော်45မရတဲ့ဟာလေးပါနော်45မရတဲ့ဟာလေး50စီးရအောင်ကြောက်အေးလာလို့ပါအေးလဲလာတယ်ဖယ်လဲကောင်းပါနော်ဖယ်ပေးတရုတ်တရားထောက်တာတော့ပေးလိုက်ရတယ်20နီးနီးတော့ဖြစ်ကြောက်လေးကကြိုက်တယ်ဗျာနော်ဘယ်ပိုင်းချင်းပြည့်စည်တော့မပြောလိုက်ဘူးလားတော့မပြောလိုက်ဘူးပြည့်စည်မပြောတော့ကျွန်တော်လည်းအရင်လည်းပြေးပြီးသားဆိုတော့ဈေးပြရတာကျွန်တော်တို့နည်းနည်းလေးဟိုအခက်ခဲရှိအောင်တည့်ရမို့လို့ကွာကျွန်တော်အရင်တော့လည်းပြေးပြီးသားဒါဒီဈေးပဲနဲ့ပြေးတာပေါ့နော်အရင်တော့ပြေးသေးဟိုမှနေပြီးရဲ့နေပြီးတာမဟုတ်ဘူးဒီဈေးပဲနဲ့ပြေးတာအရင်တော့ပြေးတော့ဈေးကကောင်းနေဟိုကမို့လို့ကွာအားနာနေပြတကယ်ကိုတို့ကသူ့ပြေးတဲ့ဈေးကိုဘာမလဲသူကအောက်ကြီးပြန်လိုက်တယ်ဆိုတဲ့